အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီတစ်ပတ်က Manchester Derby ပွဲရဲ့အလှည့်ပါဆိုတော့ဒီတစ်ပတ် Saturday မှာ Manchester Derby ဖြစ် Manchester United နဲ့ Manchester City တို့ထိပ်တိုက်ဆုံတွေ့ကြမှာပါ Champions League ကထွက်ထားတဲ့ Ole Gunnar Solskjaer တို့တကယ်ကို pressure တွေနဲ့ကန်ရမှာဖြစ်သလို Pep Guardiola ကလည်းတည်ငြိမ်စားပြုနေတဲ့အသင်းပြီးတော့ပြီးခဲ့တဲ့ရာသီနှစ်ကျော်လုံးရှုံးထားတဲ့ရှုံးကြွေးကိုပြန်ဆက်မယ်ဆိုတော့ဒီရာသီအခြေအနေရကြည့်ရင် Manchester United နဲ့ City ဟာခြေစွမ်းတိတ်မကွာကြဘူးဒါပေမဲ့လက်ရှိအနေထားရဒီနှစ်သင်းဟာသမိုင်းအစဉ်ရအရန်ကိုအားပြိုင်ခဲ့ကြတယ်သူဖြစ် Manchester မြို့မှာအရန်ကို dominate လုပ်ထားတဲ့ Manchester United ကို City ကနောက်ပိုင်းမှာပြန်ကျော်လာခဲ့ပြီးတော့အောင်မြင်မှုအရှိန်အဝါတွေကိုပြောင်းလဲယူနေတယ် overall performance ရကြည့်ရင်တော့ Manchester City တဲ့ United ကပို history ရှိတာပါဒါပေမဲ့ဒီဘက်နှစ်တင်မှာတော့ City ကပို့ပြီးတော့စူဖလားတွေရတဲ့အခြေအနေမျိုးကိုပိုင်ဆိုင်ထားတာပါဆိုတော့လက်ရှိနေထားရpressure တွေများနေပြီးတော့ထောက်ခံရပွဲရှိတယ်လို့သတင်းတွေထွက်နေတဲ့ Solskjaer အနေနဲ့ဒီပွဲမှာသူဘယ်လိုပြင်ဆင်ထားပါသလဲ Solskjaer ဟာ Pep Guardiola ကိုဒီစုစုပေါင်း3ကြိမ်နိုင်ထားတယ်ဒါဟာတခြားနည်းပြတွေနဲ့ရှိရင် 60% ratio ရ Pep Guardiola ကိုနိုင်ထားတာဒီကြားထဲမှာ Manchester Derby မှာဂိုးမျိုးလေးရှိတဲ့ Anthony Martial ဆိုရင် Eric Cantona နောက်ပိုင်း Derby ပွဲ3ပွဲဆက်ဂိုးသွင်းထားတယ် Man City ကလည်း Old Trafford ကွင်းမှာဆိုရင်ရလက်တော်တော်ကိုကောင်းတယ်နောက်ဆုံးကစားခဲ့တဲ့သူတို့ visiting 9ပွဲမှာ6ပွဲနိုင်ထားတယ်ဒါဟာပြိုင်ဘက်အဝေးကွင်းလာကန်တဲ့အသင်းတွေထဲမှာ Man City ကအများဆုံးနိုင်ထားတာပါ Manchester United Manchester City ရဲ့ပွဲဟာဒီဘက်နောက်ပိုင်းမှာပြည်သက်တွေစိတ်ဝင်စားမှုပိုများတယ်ဒီတစ်ချိန်ကမှာက48ချိန်မြောက် Manchester Derby ပါဆိုတော့တမိုင်းတစ်လျှောက်မှာတော့ဒီနှစ်သင်းက Division 1လည်းကန်မှုတယ် Football League မှာလည်းကန်မှုတယ် Division 2မှာရောတခြား Cup Competition တွေ Community Shield ပါဝင်182ချိန်ကန်မှုတယ်အဲ့မှာ Man City က54ပွဲနိုင်52ပွဲတည်ကြပြီးတော့ Manchester United က86ပွဲနိုင်ထားပါတယ် Premier League era မှာတော့ United က23ပွဲနိုင်ပြီးတော့ City က15ပွဲနိုင်10ပွဲတည်ကြထားတယ်ဒါလက်ရှိနေသားရ head to head ရရောမှတ်တမ်းရအကြည့်ရင် Manchester United ကတာတဲ့တမိုင်းတစ်လျှောက် Manchester Derby မှာတော့ Wayne Rooney ကဂိုးအများဆုံးသွင်းထားတာပါ Man City က Hayes ဆိုတဲ့ကစားမက10ဂိုးသွင်းထားသလို Manchester City ကပဲဒီ Francis Lee ဆိုတဲ့ကစားမကလည်း10ဂိုးသွင်းထားတယ်ဒါပေမဲ့ Wayne Rooney က Derby ပွဲမှာသူ17ဂိုးသွင်းထားပြီးတော့စံချိန်တစ်တင်ထားတယ်ဒါပေမဲ့သူနဲ့မနီးမလန်းမှာရှိနေတဲ့နောက်တစ်ယောက်က Manchester City ရဲ့ record breaking goal scorer Sergio Aguero ပါ9ဂိုးသွင်းထားပြီးတော့လက်ရှိအနေထားအရ City နဲ့ Manchester United ရဲ့Derby မှာဂိုးအများဆုံးသွင်းတဲ့သူဖြစ်သူ့အနေနဲ့မှတ်တမ်းတင်ဖို့အခွင့်အရေးရှိနေတယ်လက်ရှိနေထားရဒီပွဲမှာတော့ဒန်လူကြီးအဖြစ် Chris Kavanagh ကဒန်လူကြီးဖြစ်ကင်မဲ့ VR ဒန်လူကြီးကတော့ဖိုးထင်နေပေါ့ဒါ Manchester Derby ဟာလက်ရှိဘောလုံးလောကမှာဆိုရင် England Premier League မှာတော့တော်တော်ကိုအရှိန်အဝါကြီးတဲ့ Derby ထဲမှာပါတယ်လက်တော်နေထားရနောက်ဆုံးတွေ့ထားတဲ့ head to head ဆိုရင်ပြီးခဲ့တဲ့နှစ်က Solskjaer ရဲ့ United က City ရဲ့ Etihad ကွင်းမှာ 2-1 သူတို့ရဲ့ကွင်းမှာ 2-0 နဲ့နှစ်ကြော့လုံးနိုင်ထားတယ်ဒါပေမဲ့ City ကလည်းအဲ့မတိုင်မင်ကစားနှစ်ကြော်သလုံးပြီးခဲ့တဲ့ရာသီနှစ်ကြော်လုံးကို 3-1-0 နဲ့နိုင်ထားတယ်ဒါပေမဲ့Manchester United အနေနဲ့သူတို့ရဲ့အိမ်ကွင်းမှာကန်ရတဲ့ပွဲတွေမှာတော့သူတို့နည်းနည်းလေး struggle ဖြစ်နေတယ်သူပြင် Man City ကလိပြိုင်ပွဲစဉ်တွေမှာ Manchester United ကိုရလက်ပိုင်းကောက်အောင်ကစားထားတယ်နောက်ဆုံးကစားခဲ့တဲ့ Old Trafford ကပွဲမှာဆိုရင် Manchester United က City ကိုနိုင်ဖို့တော်တော်လေးခက်တယ် Old Trafford မှာကန်တဲ့ပွဲတွေကိုကြည့်ရင် Man City အနေနဲ့အခုနောက်ဆုံးပွဲမှာရှုံးထားတယ်ဆိုပေမဲ့သူတို့နောက်ပိုင်းကန်တဲ့စုစုပေါင်း9ပွဲမှာ City က6ပွဲနိုင်ထားတယ်တပွဲတည်2ပွဲပဲရှုံးထားတယ်ရှုံးထားတဲ့ပွဲက2019ခုနှစ် April လတုန်းက United ကCity ကို 4-2 နဲ့နိုင်တယ်ပြီးတော့ပြီးခဲ့တဲ့ရာသီမှာ 2-0 နဲ့နိုင်တယ်အဲ့ဒါတွေကလွဲရင် Manchester City က 6-1 1-2 0-3 1-2 0-2ဆိုပြီးဇက်တိုက်ရလက်တွေနိုင်ထားတယ် City အနေနဲ့ဖတ်ကွာဒီယိုလည်းအသင်းက head to head ရကြည့်ရင်နောက်ဆုံးပွဲ2ပွဲရှုံးထားပေမဲ့ Old Trafford ကွင်းမှာတော့သူတို့နောက်ဆုံး9ချိန်မှာ6ပွဲနိုင်တပွဲတည်2ပွဲရှုံးကြထားတယ်ဒီနေ့ပွဲမှာရော Solskjaer နဲ့ဖတ်ကွာဒီယိုလာဘလူးလူစင်းမျိုးနဲ့ပွဲထုတ်နိုင်တယ်တေချာတာတော့ဟိုတနေ့ကရှုံးသွားတဲ့ပွဲတစ်ကြောင် Solskjaer အနေနဲ့ဒီနေ့ပွဲမှာ3 back နဲ့ထွက်တာတဲ့4 back နဲ့ပဲသူထွက်ဖို့များတယ် 4-2-3-1 formation ရှိမယ်ကိုသမားကတော့ David De Gea Alex Telles-Star ရေလူရှော်ကိုများပြန်သုံးလာပေါ့ Maguire ရဲ့ Lindelof ရဲ့ဟိုဘက်ကတော့ Wan Bissaka ပေါ့ကွင်းလဲမှာတော့ Fred ပြန်ပါတဲ့အခါ Fred နဲ့ကျွန်တော်ထင်တော့သူ energy level ပိုကောင်းတဲ့ Tomine ကိုသုံးပြီးတော့ Bruno Fernandes ကိုနံပါတ်10ရိုးထားပြီးတော့ Marcus Rashford Anthony Martial ဒါမှမဟုတ်ရှင် Edinson Cavani နဲ့ဟိုဘက်က Mason Greenwood ဆိုပြီးတော့ဒီလူစင်းနဲ့ထွက်လာဖို့ရှိတယ်တစ်ဖက်က City ကိုကြည့်တဲ့အခါမှာအခုနောက်ပိုင်းမှာ Pep Guardiola ရဲ့ City ဟာ rotate အရန်လုပ်တယ်ခန်းစစ်ပိုင်းမှာလည်း Emre Laporte ကိုအရင်တုန်းလောက်သူ့ကိုအားကိုးနေရတာနဲ့ဆိုင်သူ့ရဲ့အခန်းကဏ္ဍကို City ကမတိမတာ short ချလာတယ်ခုနောက်ပိုင်းမှာ Laporte နဲ့ Stone က
ကန်လိုက် Ruben Dias နဲ့ Stone ကန်လိုက်ပြီးရင် Ruben Dias နဲ့တခြား Eric Garcia ကန်လိုက် Lapo နဲ့ Eric Garcia ကန်လိုက်ဒီလို rotate သွားနေဆိုတော့ဒီတစ်ပွဲမှာတော့ချိုးကတော့ Lapo သုံးမယ်လို့မျှော်လင့်ထားပြီးတော့ Lapo နဲ့ Ruben Dias အတွဲကိုမျှော်လင့်ထားပြီးတော့ဟိုဘက်ကညာတောင်ဘက်မှာ Kai Walker နဲ့ဘယ်ဘက်ချက်မှာတော့ Benjamin Mendy တဲ့ဆိုင် Joao Cancelo ကိုများသူသုံးလားပေါ့နောက် Queen လေကတော့ဒီ defensive midfield အဖြစ် Rodrigo ထားပြီးတော့ Ilkay Gundogan ရဲ့ Kevin De Bruyne ထားပြီးတော့အထောင်တိုက်စစ်မှု3ယောက်အဖြစ် Raheem Sterling, Riyad Mahrez နဲ့ဟိုဘက်ချက်မှာတော့ Gabriel Jesus ကစားနိုင်တယ်ဒုတိယပိုင်းမှာတော့ Sergio Aguero ကိုထည့်နိုင်တယ်ဒါ City ဘက်ကဖြစ်နိုင်ခြေပေါ့ City ကအခုနောက်ဆုံးကစားခဲ့တဲ့ Premier League ပွဲမှာပဲ6ပွဲမှာ3ပွဲနိုင်ထားတယ်ဒါ Sheffield United ကို 1-0ပြီးတော့မှဘန်လေးကို 5C ဖူဟန်ကို 2C clean sheet လည်းတောင်းလျှောက်ယူထားတယ်เนาะနောက်ဆုံးကစားခဲ့တဲ့ပွဲတွေမှာသူတို့နိုင်ထားတဲ့သုံးပွဲမှာ clean sheet ရထားသလို Spurs ကို 2C နဲ့ရှုံးပြီးတော့ Liverpool ကို2-0တေချာထားတယ်ဆိုတော့တေချာတင်ချထိုက်တဲ့အသင်းမျိုးအသင်းကြီးချင်းကစားတဲ့ပွဲကလွဲရင်သူတို့ဘက်ကရလက်ကောင်းနေတယ် United ကတော့အဲ့ဒီ9ပွဲမှာ4ပွဲဆက်နိုင်ထားတယ်သူပြင် Arsenal ကိုရှုံးပြီးတဲ့က Manchester United ကတောက်လျှောက်ရလက်ကောင်းနေတာ Everton ကို 3-1 West Brom ကို 1-0 Southampton ကို 3-2 West Ham ကို 3-1 နဲ့နိုင်ထားတယ်ဆိုတော့ဒါမဲ့ဒီနေရာမှာတခုရှိတာက United ဟာ away from home လို့ခေါ်တဲ့ away ကွင်းကန်တဲ့ပွဲတွေမှာတော့ရလက်ကောင်းနေတယ်ဒီတစ်ချက်က social အတွက်နည်းနည်းလေးစဉ်းစားစရာပါဘာကြောင့်လဲဆိုတော့ social ရဲ့အသင်းဟာကိုတိုင်ဥဆောင်ရမယ်တိုက်စစ်စင်ကစားတဲ့အခါမှာသူ့အနေနဲ့ဆူဆူဝါဖြစ်တယ်နောက်တစ်ခုကသူတို့အသင်းဟာဒီနေ့ရာသီအတွက်မှာလဲ West Brom တသိန်းနဲ့ကိုပဲ Premier League မှာအင်ကွင်းနိုင်ထားတယ်အဲ့ဒါတော့မှခက်ခဲကန်လိုက်ရတာဒါကြောင့်ဖတ် Guardiola ရဲ့အသင်းကိုအင်ကွင်းဖြစ်ပေမဲ့လည်းအင်ကွင်းအားသာချက်မရှိနိုင်ဘူး Guardiola အသင်းအနေနဲ့ဒီဘက်နောက်ပိုင်းမှာတည်ငြိမ်နေတဲ့အချိန်ဇယားထိတ်က Liverpool တို့ Tottenham တို့ကိုအခွင့်အရေးမပေးရအောင်လို့ရမှတ်ကောင်းအောင်လို့သူဆက်ပြီးစွမ်းဆောင်ဖို့ရှိတယ်ခြေစွမ်းရကြည့်ရင်နှစ်သင်းသိမ့်မကွာဘူးဒါပေမဲ့ United မှာ Bruno Fernandes ဂိုးမြူနေသူတို့သူပါဝင်ပတ်သက်တဲ့ပွဲတော်တော်များများမှာတွင်းကိုနဲ့ဖန်တီးမှုကရတယ် Manchester City မှာတော့ထူးခြားတာက Raheem Sterling ဟာ United နဲ့တွေ့တဲ့16ကြိမ်လုံးကိုဂိုးမသွင်းနိုင်သေးဘူးဒါအပြင် Raheem Sterling အနေနဲ့ Kevin De Bruyne ရဲ့ဖန်တီးမှုအပြင်အထောင်တိုက်စစ်မှုကောင်းကောင်းပါမှသူခြေစွမ်းပြလိရှိတာဒါကြောင့်ဒီပွဲကခံမှန်းရခက်တယ် United ကလက်ရှိမှာအဆင့်6 City ကအဆင့်9 United က6ပွဲနိုင်ပြီး City က5ပွဲဒါပေမဲ့ဒီနှစ်သင်းကထူးထူးခြားခြား United ဟာတပွဲပြန့်ပြ1.9 ဂိုးထိရထားပေမဲ့ City ကဒီနေ့ရာသီမှာထူးထူးခြားခြား 1.7 ထိပဲရထားတယ်ခန်းစစ်ပိုင်းမှာတော့ United က clean sheet 2ပွဲနဲ့ City က clean sheet 4ပွဲရထားတယ်ခြေစွမ်းရအကြည့်ရင်သူတို့နှစ်သင်းရဲ့အနေထားရကွာပါတယ် Manchester City ရဲ့ကစားပုံလူထုတ်ပုံအနေထားဟိုတနေ့ကကစားခဲ့တဲ့ Champions League ပွဲမှာလည်းအရန်ကစားမားတွေရဲ့အင်အားကြောင့်သူ့ကစားမားတွေပွဲပတ်မှုတန်းတော့တော်တော်လေးတက်တာတယ်ခြေစွမ်းရအကြည့်ရင် Manchester Derby ဖြစ်လို့ခံမှန်းရခက်တယ်ပြည်သက်တွေကရောဘယ်လိုမျိုးမြင်လဲ social အနေနဲ့ 4-3-3 နဲ့ပဲထုတ်မှာလား3-5-2 နဲ့ထုတ်မှာလား 4-2-3-1 formation နဲ့ထုတ်မှာလားဖတ် Guardiola ကရော Sergio Aguero ကိုမသုံးတော့ Gabriel Jesus ထက် Ferran Torres ကိုအထောင်တိုက်စစ်မှု force number 9ဖြစ်ရောထားကစားလို့ရတယ်သူတို့မှာ technical switch တွေအများကြီးရှိတယ်ဆိုတော့တည်ငြိမ်နေတဲ့ Manchester City ကို Solskjaer ရဲ့ United ကြော်ဖြတ်နိုင်မလားManchester United ကအခုနှစ်ပွဲဆက်ဒါဘီပွဲနိုင်ထားတဲ့မှတ်တမ်းကိုဆက်ပြီးထိန်းနိုင်မလားဖတ် Guardiola ကသူအရှုံးဆုံးဖြစ်နေတဲ့အထူးရှာကိုပြန်အနိုင်ယူနိုင်မလားဆိုတဲ့အကြောင်းတွေကိုကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်တော့